င်္ဂလာရှိသောနေ့လေးဖြစ်ပါစေရှင်။နှုတ်ကပတ်တော်ဆင်ခြင်နှာထောင်ရင်ခွန်အာယူပူရန်အတွက်ခွန်အာယူစရာတမချန်းစာမှာခန္ဓာလေးကိုအပတ်စဉ်ထုံးလွှင့်တင်ဆက်ပေးသွားမှာဖြစ်ပါတယ်။နှုတ်ကပတ်တော်အတွက်ခန္ဓာလောက်ဆုတောင်းကြပါစို့။တန်ရှင်မြတ်မြတ်ဆုံးလင်းတော်မူ၍တာမီးတယောက်စီရောချစ်တော်မူသောဖာကိုရောကိုကျေးဇူးတင်ပါတယ်။နှုတ်ကပတ်တော်ကိုနားထောင်ခံယူတဲ့အခါမှာတာမီးရောစိတ်နှလုံးသားထဲမှာနှလုံးသားမြေကိုပြင်ဆင်ပေးတော်မူပါ။နှုတ်ပတ်တော်မျိုးစေ့ကြတဲ့အခါမှာအပင်ပေါက်အသီးသီးပွားများသောအသက်တာများဖြစ်စေပါမည်ကြောင်းသခင်ယေရှုခရစ်တော်ဖျား၏နာမတော်ကိုမိပြု၍ဆုတောင်းပါ၏။အာမင်။တုတ်တန်ချံအခန်းကြီးနှစ်အခန်းငယ်တက်မှ22ငါတာတင်သည်ပညာစကားကိုနားထောင်၍စေတနာစိတ်နှင့်ဉာဏ်ကိုရှာဖွေသည့်တိုင်အောင်ငါစကားကိုနားခံ၍ငါပညာတို့ကိုကိုယ်အထဲ၌သွင်းမိလျင်၎င်းသိပ်ပံအတက်ကိုခေါ်၍ဉာဏ်နောက်သို့အတန်ကိုလွှင့်လျင်၎င်းငွေကိုရှာတတ်သကဲ့သို့ပညာကိုရှာ၍ဝတ်ထားသောဗန္နာကိုစူးစမ်းတတ်ကဲ့သို့ဉာဏ်ကိုစူးစမ်းလျင်၎င်းထာရဖျားကိုကြောက်သောသဘော၌ကျင်လည်၍ဖျားသခင်ကိုသိသောဉာဏ်နှင့်ပြည့်စုံလိမ့်မည်အကြောင်းမူကားထာရဖျားသည်ပညာကိုပေးတော်မူတတ်၏နားလည်နိုင်သောဉာဏ်သည်နှုတ်ကပတ်တော်အဖြင့်သာဖြစ်တတ်၏ဖြောင့်မတ်သောသူတို့အဖို့ပညာရတနာကိုတူထားတော်မူ၏တရားသဖြင့်ကျင့်တော်သူတို့ကို꽌ကာတော်မူ၏မိမိတန်ရှင်းသူတို့သည်တရားလမ်းကိုစောင့်ရှောက်မိအကြောင်းသူတို့၏လမ်းခရီးကိုလုံခြုံစေတော်မူ၏ကျေးဇူးတော်ကြောင့်သင်သည်ဖြောင့်မတ်စွာကျင့်ခြင်းတရားသဖြင့်စီရင်ခြင်းလစ်လျူစွာဆုံးဖြတ်ခြင်းမှစ၍ကောင်းသောလမ်းရှိသမျှတို့ကိုသိနာလည်လိမ့်မည်ပညာသည်သင်၏နှလုံးထဲသို့ဝင်၍တင်သည်တိကြခြင်း၌မွေလျောသောအခါတမာတရသည်တင့်ကိုထိမ့်သိမ့်၍ညံသည်လဲစောင့်ရှောက်သဖြင့်သို့သောလမ်းမှကဲတယ်လိမ့်မည်ကောက်သောစကားကိုပြောတတ်သောသူဖြောက်မတ်သောလမ်းကိုစွန့်၍မိုက်မဲသောလမ်းသို့လိုက်သောသူဒူးစရိုက်၌မွေလျော၍အတ္တမလူ၏ကောက်လိန်ခြင်းကိုအာရနှစ်သက်သောသူဖြောင့်သောလမ်းသို့မလိုက်ကောက်သောလမ်းသို့သာလိုက်သောသူတို့၏လက်မှ၎င်းအမျိုးပြတ်သောမိန်းမနှုတ်နှင့်ချော့မော့တတ်သောပြည်တစာမိန်းမအသက်ငယ်စဉ်ပဲ့ပြင်သောကျေးဇူးရှင်ကိုစွန့်၍မိမိဘုရားသခင်၏ဗရိညင်တရားကိုမေ့လျော်သောမိန်းမလက်မှ၎င်းတင့်ကိုကဲ့တင်လိမ့်မည်ထိုမိန်းမ၏အိမ်သည်တည်ခြင်းနှင့်၎င်းသူလိုက်သောလမ်းတို့သည်တင်ချိုင်းသားနေရာနှင့်၎င်းဆက်ဆိုင်သည်ဖြင့်သူ၏အိမ်သို့ဝင်သောသူတစ်စုံတစ်ယောက်မျှမပြန်ရအသက်လမ်းကိုမမီရတင်သည်သူတော်ကောင်းတို့၏လမ်းသို့လျှောက်၍ဖြောက်မတ်သောသူတို့၏လမ်းခရီးထဲကမထွက်ပဲအစဉ်တစိုက်လိုက်ရမည်အကြောင်းသည်ဖြောက်မတ်သောသူတို့သည်ပြည်တော်၌နေ၍စုံလင်သောသူတို့သည်နေရာကျကြလိမ့်မည်အတ္တမလူတို့မူကားပြည်တော်မှပယ်ရှင်းခြင်းလွန်ကျူးသောသူတို့သည်နှုတ်ပယ်ခြင်းကိုခံရကြလိမ့်မည်။နှုတ်ကပတ်တော်ကိုကြားနာခံယူပြီးဝိညာဉ်ခွားများရရှိပါစေလို့ဆုတောင်းပေးလိုက်ပါတယ်။ဝရဖုံမှထုတ်ဝေသောခွားပီးဆောင်ငယ်လေးများကိုအခမဲ့မှာယူဖတ်ရှုနိုင်ပါတယ်။မှာယူလိုပါက39 985 2911ဆက်သွယ်မှာယူနိုင်ပါတယ်။ရစီတိုင်းပေါ်ဖျားသခင်ကောင်းချီးပေးပါစေ။